အဲ့နေ့ကကျွန်တော်စလိုက်တာစလိုက်တာညီမလေးကိုရနှခမ်းကိုက်နေလေးတွေပဲလို့ပြောနှခမ်းနီလေးတွေပါအဲ့ဘာလဲနမယ်လေးပြောပါအောင်ဆိုနှခမ်းနီကသူအစ်စ်ထုတ်မဲ့နှခမ်းနီလို့ပြောတယ်အဲ तू ကအဲ့ဒီ Thai brand နေပုံစံမျိုး तू ကသူ product ပေါ့နော် maybe ဒီ product ပုံစံမျိုး तू အဲ့ဒါလေးထုတ်ဖို့စီစဉ်နေတယ်အဲ့အဲ့နှခမ်းနီတွေတုံးတာနေမယ်စကြည့်တော့မတွေ့ဘူးကျွန်တော်နိုင်ဝက်လောက်နေမှာအဲ့ video တက်လာဗီဒီယိုတက်လာတော့ကျွန်တော်လည်းလာပို့ကြတော့ကျွန်တော်ဘာလည်းမသိဘူးပေါ့တက်ရတာဆိုတော့ဝင်ကြည့်လိုက်ကြမှာအဲ့သူ့တော်တော်ထိုးတာကက်ကက်နဲ့လေးတိမိအောင်စက်တာသူ့မေးတယ်သမီးနဲ့ဒီထဲမှာလည်းသမီးကအများကြီးတင်းဆောင်တာမှမဟုတ်ဘူးဒါပေမဲ့သမီးအဟိုဒီရတဲ့ဒီလုတ်ခွင့်ရတဲ့ character လေးဒီဇာဝင်ကန်းလေးမှာသူအကောင်းဆုံးကြိုးစားခဲ့တယ်ပေါ့နော်အဲ့အဲ့လိုမျိုးလေးပေါ့အဲရစေချင်တာပေါ့နော်ရစေချင်တယ်အဲရုပ်ရှင်တွေဒီအများကြီးလည်းရိုက်စေချင်တယ်ဆိုတော့ idea လဲကောင်းတဲ့မင်းသမီးတက်လက်ဆိုတော့လေရိုက်စေချင်တယ်တကယ်တော့ तू ကဒီနုပညာအရန်ယူတွတ်တာပါ तू မခေါ်လို့သာ तू မရိုက်တာကျွန်တော်တို့လိုပေါ့နော်အရန်အမေပါကျွန်တော်တိရစ္ဆာန်ကောင်းပြီပါအမဒီဘောထုတ်လွှင့်ပြသမယ်အခုမဲချိုဇလန်တွေမှာကျွန်တော်ဦးတွတ်နီ character နဲ့တိရစ္ဆာန်ပါမဲချိုမှာတော့ကျွန်တော်ဒီထဲမှာရွာထဲမှာကျွန်တော်ပတ်မှွေရပါနော်အဲငွေတို့ချီစားတဲ့အဲဦးတွတ်နီနေရာနေတိရစ္ဆာန်လာအဲအဲ့ဒါကျွန်တော်ဒီမှာကျတော့အမဒီဘောကအမအဲမတိတော်မုန်းနေလीအတူတူကျွန်တော်တွဲပြီးပြောဆောင်တာဟုတ်အဲချစ်စရာကောင်းရုပ်မာတာဟုတ်အဲနည်းနည်းတော့စိတ်တူအောင်ပါမောကားတိုင်းစိတ်တူနေရာလေကျွန်တော်ပါပြီဆိုရင်ဟုတ်အဲလက်တလုံးကကျွန်တော်ဒီအမ RT4 နဲ့ပဲတန်လျက်များဇလန်တွေရိုက်နေတယ်ပြီးတော့ဒီ MRT4 ကရိုက်တဲ့ကျွန်တော်တို့forever prince ဆိုတော့ကျွန်တော်ရုပ်ရှင်ဇာတ်ကားမှာကျွန်တော်ပါဝင်သေးဦးဆောင်နေပါတယ်ဟုတ်အဲအဲ့ဒီကကျွန်တော်စလိုက်တာညီမလေးကိုရနှခမ်းကိုက်နေလေးတွေပဲလို့ပြောနှခမ်းနီလေးတွေပါအဲဘာလဲနမယ်လေးပြောပါအောင်ဆိုနှခမ်းနီက तू အစ်စ်ထုတ်မဲ့နှခမ်းနီလို့တော့ပြောတယ်အဲ तू ကအဲဒီ Thai brand နေပုံစံမျိုး तू ကသူ product ပေါ့နော် maybe ဒီ product ပုံစံမျိုး तू အဲ့ဒါလေးထုတ်ဖို့စီစဉ်နေတယ်အဲအဲ့နှခမ်းနီတွေတုံးတာနေပဲဟုတ်ညီမလေးကတယုတ်ဆောင်လည်းကောင်းပါတယ်လောကထန်လည်းတော်တော်လေးကျဉ်းကျဉ်းသူအရင်ဆိုင်ရတယ်ဆိုတော့လေအခုဆိုလေညီမနှစ်ယောက်တည်းရက်တီရတယ်ပြီးတော့အလုပ်ဆိုလို့ရှင်လဲဟိုတုန်းကတော့ तू ကကျွန်တော်တို့ကအဲ့သူတို့နေတဲ့သူတို့ဇာတိနဲ့ကျွန်တော်တို့ကဒီရန်ကုန်မုံတမကားလိုင်းတကြောလေးဆိုတော့နှီးကြတယ်ဟိုတယောက်နဲ့တယောက်နဲ့လည်းအဲ့လိုဟိုလိုကြီးအစိမ်းကြီးနေတော့မဟုတ်ဘူးပေါ့ဆိုတော့ तू ကဟိုဇီဇလန်တွဲစပြီးတော့ဒီရုပ်ရှင်ကျွန်တော်တို့ဗီဒီယိုခေဦးပေါ့တော့အဲ့ထဲကနေခင်လာတဲ့တငယ်ချင်းတွေဆိုတော့အဲ idea လည်းကောင်းတယ်ပြီးတော့ character တိုင်းပေါ့လည်းအရန်အာယုံစိုက်တဲ့မင်းသမီးတက်လာပေါ့နော်အဲ့လိုပေါ့စာကြည့်တော့မတွေ့ဘူးကျွန်တော် now နိုင်ဝက်လောက်နေမှာအဲ့ video တက်လာ video တက်လာတော့ကျွန်တော်လည်းလာပို့ကြတော့ကျွန်တော်ဘာလည်းမသိဘူးပေါ့တက်ရတာဆိုတော့ဝင်ကြည့်လိုက်ကြမှာအဲ့သူ့တော်တော်ထိုးတာကက်ကက်နဲ့လေးတိမိအောင်စက်တာမနေ့ကနေ့အပေါ်တက်အောင်မနေပြုတ်လဲဟုတ်တယ်ဥဆိုင်ဘွယ်ဟောဆိုးတယ်အကိုကြီးပို့စေအမြန်ဖြတ်တော့ကိုကြီးအရန်များနေတယ်သူမိစိတ်ဆိုးလာပြီအခုအင်တာတွေပဲလိုက်ပြီးဟုတ်တယ်ကိုကြီးတော့ဟိုမီဒီယာကလည်းမေးတဲ့ခါကျတော့ကိုကလည်းစတာနောက်တာတဲ့ခါကျမပြောလို့လည်းမကောင်းအောင်အားလည်းဖြေပေးလိုက်တာအပျော်ပါပဲကျွန်တော်ဘယ်လိုကြီးမဟုတ်ပါဘူးစိတ်ကအဲ့လိုညစ်နေတယ်စိတ်ကျဉ်ကျက်နေတယ်စိတ်ချင်းမှာအဲ pressure တွေလည်းရှိအများကြီးဒါပေမဲ့ကိုယ့်အောက်ကတော့ပျော်အောင်နေတာပေါ့ပျော်နေပြီးတော့အဲ့လိုရှောက်စနေတာကျွန်တော်ပတ်ပြီးတော့အဲတငယ်ချင်းတွေကတော့အဲ့လိုမြေတန်းရောမရှိပါဘူးကျွန်တော်ကဒီလိုပဲပြောနေဆိုနေကြဆိုတော့တငယ်ချင်းတွေနဲ့အဲကလည်းအဲ့လိုစိတ်ဆိုးစိတ်ကောက်ရလည်းမရှိပါဘူးအချိန်တိုင်းတဲ့သွားကြတာပဲစိတ်ဆိုးလည်းခဏပဲမချော့ဘူးကျွန်တော်နောက်သူတို့ပြင်ပြန်ခေါ်ကြတာပဲအဲ့လိုပါပဲသူမေးတယ်သမီးနဲ့ဒီထဲမှာလည်းသမီးကအများကြီးတင်းဆောင်တာမှမဟုတ်ဘူးဒါပေမဲ့သမီးအဲဟိုဒီရတဲ့ဒီလုတ်ခွင့်ရတဲ့ character လေးဒီဇာဝင်ကန်းလေးမှာသူအကောင်းဆုံးကြိုးစားခဲ့တယ်ပေါ့နော်အဲအဲ့လိုမျိုးလေးပေါ့ဟုတ်အဲရစေချင်တာပေါ့နော်ရစေချင်တယ်အဲရုပ်ရှင်တွေဒီအများကြီးလဲရိုက်စေချင်တယ်ဆိုတော့ idea လည်းကောင်းတဲ့မင်းသမီးတက်လက်ဆိုတော့လေရိုက်စေချင်တယ်တကယ်တော့ तू ကဒီနုပညာအရန်ယူတွတ်တာပါ तू မခေါ်လို့သာ तू မရိုက်တာကျွန်တော်တို့လိုပေါ့နော်အရန်ဟုတ်အဲမဟုတ်အကျွန်တော်စပြီးတင်တာအဲ့ဒါတချို့ကဟိုဗာလဲအမှန်နေ၃လေးခုမှန်နေတန်လို့လားဆိုတော့ဒါကြောင့်စိတ်တို့လို့ကိုလဲဟိုစိတ်တို့တဲ့အကြောက်ပါပဲ post တွေရေးလိုက်တာပါတလောက်ပါပဲဘိုလ်လိုကြီးတော့မဖြစ်ပါဘူးအဲဒါလဲကိုယ်ချစ်ပြီးတော့မှကိုယ်စိတ်ထဲမှာရှိလို့မှန်တယ်လို့လည်းသဘောထားပါ
စိတ်တော့အရင်တော့တော့စိတ်မကောင်းဖြစ်တဲ့ဒေါသထွက်တယ်အခုတော့ဘာမှမရှိတော့ပါဘူးရုပ်ရှင်ကလည်းကျွန်တော်ကတိတ်ပြီးတော့မရရဒီအခုတော့လော်တွင်မှာအဲ့မှာအဲဒီဇလန်တွဲတွေလည်းပါမယ်တခြားအပြင်မှာဆိုတော့ကျွန်တော်အခုရုပ်ရှင်3-4ခါရှိပြီကျွန်တော်ကွန်တက်လုပ်ထားတာလေအဲလက်ရှိကတော့ကျွန်တော်ဒါ MRT4 နဲ့အဲ Forever Print ရုပ်ရှင်ကျွန်တော်ရိုက်နေတာပေါ့နော်အဲ့ဒါလည်းကျွန်တော်ပင်တရားတွေတော့ရိုက်ပေးရဆိုတော့ဟိုလုတ်ွက်လေးလည်းရတယ်နောက်အခုတခါဟို production အစ်တစ်ခုပေါ့နော်အဲ့ဒါလည်းကျွန်တော်တင်တလာဆိုတော့ရုပ်ရှင်ဟိုဟာတခါအဲ့ဒါလည်းချိန်ထားတယ်ဒါပေမဲ့ကျွန်တော်ဒီဘက်ကရက်နဲ့တို့ကျွန်တော်ပေးနိုင်မယ့်ရက်နဲ့တော့ချိန်ပြီးတော့တို့ဟိုစီစဉ်ပေးမှာပေါ့ဟုတ်အဲတိမ်တလာတော့ကျွန်တော်တို့တော့ဒါဟိုလုတ်ပိုင်ခွင့်အများကြီးရမယ်စကားဘာဆိုတော့ဟောသူဇက်ပေးထားတဲ့ script ကိုတော့ကျွန်တော်အခုချိန်ထိတော့ဖတ်တော့မယ်ဇက်ဝင်ငန်းတွေအတိုင်းမှာအဲ item တန်ဖိုးချိန်ရမယ်ကျွန်တော်ဆရာသမားတွေနဲ့လည်းကျွန်တော်တိုင်ပင်ရမယ်အဲဒီဇက်ဝင်ငန်းမှာဘယ်လောက်တောင်ကျွန်တော်လုပ်ရမယ်ဘယ်လိုလုပ်ရမလဲအဲ့ဒါလေးပေါ့ပြီးတော့ဒီထဲမှာကျတော့ကျွန်တော်ကအဲတိမ်တလာမှာကျတော့အဲမိသားစုအရင်ချစ်တယ်ညီမလေးကိုချစ်တဲ့အခါမှာအတ္တနဲ့နဲ့ကြီးတဲ့အကိုကြီးတယောက်အနေနဲ့ပြုဆောင်ရမယ်အဲအဲ့လိုမျိုးပါတော့ဟိုအမေဆိုတာလည်းကျွန်တော်ရဲ့အမေရလည်းအန်ဒီမွေးရလည်းတကယ်ဟိုဒိဋ္ဌိကျအကယ်ဒမီဟိုမင်းသမီးတလက် item ဆိုတာလည်းပြောစရာမလိုဘူးတကယ်ကောင်းတဲ့မင်းသမီးတလက်နဲ့ပြုဆောင်ရမယ်ပြီးတော့အန်ဒီမွေးအမွေးနဲ့ကကျွန်တော်နေဟိုးတော့ကကျွန်တော်ဗီဒီယိုမှာတော့တန်းစီခင်စိန်ကားမှာဒါပရမအောင်ဆုံးစဆုံတယ်ဆိုတော့အဲ့ဒီကနေပြီးတော့မဆုံးဖြစ်တော့ဘူးဒီဒီမှာပြန်ဆုံတယ်ပေါ့နော်ပြီးတော့ညီမလေးထထထွန်သူဆိုလဲ item ကောင်းတဲ့မင်းသမီးတလက်ဆိုတော့အဲ့နှစ်ယောက်ရဲ့ကြားထဲမှာကျွန်တော်ကတော့အကောင်းဆုံးပြအောင်တော့ကြိုးစားမှာပေါ့ဟုတ်အဲလောက်ဘူးနေတာထက်ကိုဒီအဲမိသားစုကိုချစ်တဲ့စိတ်မအေကိုချစ်တဲ့စိတ်ညီမကိုအကိုတယောက်ရဲ့အတ္တကြီးကြီးကိုညီမကိုချစ်တဲ့စိတ်အဲအဲ့လိုမျိုးတွေနဲ့တွားမယ်ဆိုတော့နည်းနည်းတော့ဟို character တော့ပို့ပြီးတော့ခုဆိုင်ရမယ်ပေါ့ဟုတ်ပြီးတော့လည်းယုံကားလည်းဖြစ်နေတယ်ပေါ့နော်ဆိုတော့ဟိုဇလန်တွဲလည်းမဟုတ်ဘူးအကုန်လုံးမှတော့အမြဲတမ်းခုဆိုင်ပြီးတော့ကျွန်တော်တည်ဆောက်နေဒီဇလန်ရုပ်ရှင်ကြတော့ကျွန်တော်ပို့ပြီးတော့နည်းနည်းအာရုံဆိုင်မယ်ပြီးတော့ကျွန်တော်ရဲ့ပထမအဦးဆုံးအဲဒီ character နဲ့ဟို academy man လို့ရတဲ့ဟို character မျိုးဖြစ်တော့ကျွန်တော်အကောင်းဆုံးစူးစမ်းမှာပေါ့ဟုတ်အဓိကတော့ဟိုလူကြီးတော့မမျှော်မှန်းပါဘူးအကောင်းဆုံးကိုလုတ်ပိုင်ခွင့်ရတဲ့နေရာမှာတော့ကျွန်တော်အကောင်းဆုံးဖြစ်အောင်လုပ်ကြိုးစားမှာပါအဲ့လိုကြီးတော့ဟိုလိုမျိုးကြီးတော့အဲ့လိုဟိုကြိုကျက်ပြီးတော့အရင်စိတ်ထဲအဲ့လို pressure ကြီးနေတယ်တော့မနေပါဘူး